အခုတင်ဆက်ပေးမယ့်နိုင်ငံတကာသတင်းကတော့အမေရိကန်ရဲ့လျှို့ဝှက်ထောင်လှန်ရေးပရိုဂရမ်ကအင်တာနက်မှာအရာရာကိုထိန်းချုပ်စောင့်ကြည့်နေတဲ့ဆွဲသတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ် SKSCO လို့ခေါ်တဲ့လှုပ်ဝှက်ထောင်လှန်ရေးစနစ်တစ်ခုကအမေရိကန်ထောင်လှန်ရေးအဖွဲ့ကိုအင်တာနက်မှာ၎င်းတို့စောင့်ကြည့်နေသူလို့သမျှအရာအလုံးနီးပါးကိုသိရှိစေနိုင်တယ်လို့ဇွန်လ 13 ရက်နေ့ကပေါ်ကြားလာတဲ့မှတ်တမ်းအထောက်အထားတွေရသိရပါတယ်အမေရိကန်နိုင်ငံရဲ့ဖုန်းနဲ့အင်တာနက်တရှိလုံးမှုကိုဖွင့်ချခဲ့သူအက်ဒဝတ်စနိုးတင်ထံကရရှိတဲ့မှတ်တမ်းအထောက်အထားတွေကိုကိုးကားပြီးဗြိတိန်နိုင်ငံရဲ့ဂါရီယန်နေစဉ်သတင်းစာက SKSCO လို့ခေါ်တဲ့ပရိုဂရမ်ဟာအမေရိကန်အမျိုးသားထောင်လှန်ရေးအေဂျင်စီ NSA ကအကြံပြန်ဆုံးအသုံးပြုတဲ့ပရိုဂရမ်ဖြစ်တယ်လို့ဖော်ပြခဲ့ပါတယ်။အကောင့်တစ်ခုကနေတစုံတအုကိုဆက်သွယ်မယ်ဆိုရင်ပို့ကိုရေးအီးမေးလ်တစ်ခုဟာဖက်ဒရယ်တရားသူကြီးဒါမှမဟုတ်တမ်ရာအထိရောက်သွားနိုင်တယ်လို့အစောပိုင်းမှာစနိုးတင်ကပြောကြားခဲ့ပေမဲ့အမေရိကန်သက်ဆိုင်ရာအာဏာပိုင်အချို့ကငြင်းဆိုခဲ့ပါတ
ဒီနေ့ဆိုဆွဲချက်တွေဖြစ်ပြီးအချက်အလက်တွေကတစ်ဖက်သက်ထင်ရမြင်ရတာဖြစ်ပြီးဘာမှဝင်မှုလို့ပြောကြခဲ့ပါတယ်။ Guardian သတင်းဌာနရဲ့ website မှာ Exkisco Program ရဲ့စွမ်းဆောင်ရည်တွေကိုရှင်းပြထားတဲ့ American ထောက်လှမ်းရေးသင်တန်းလက်ဆွဲတရဖြစ်ပုံရတဲ့ slide တွေကိုဖော်ပြခဲ့ပါတယ်။အဲ့ဒီ slide တွေမှာထိတ်တန်းလိုအပ်လို့အမှတ်အသားပြုထားပြီး American, Britain, Canada, Australia နဲ့ New Zealand တို့ကသက်ဆိုင်ရာတာဝန်ရှိသူတွေကိုသာကန့်သတ်ဖြန့်ဝေခြင်းဖြစ်တယ်လို့သိရပါတယ်ရှင်။